ခင်ဗျားတို့သာဆိုလို့ရှိရင်ဗျာရုပ်ရှင်လည်းကြည့်လို့မရဘူး game လည်းဆော့လို့မရဘူးဆိုတော့ tablet တစ်လုံးကို10 သိန်းကျော်ပေးဝယ်မလားဒါကြီးကခင်ဗျားတို့မြင်ဘူးနေကြပုံမှန် tablet တွေနေတော့မတူဘူးသုံးရတဲ့ပုံစံကလည်းဘာမှမဆိုင်ကြိုက်တဲ့သူတွေကတော့အရန်ကြိုက်မယ်မကြိုက်တဲ့သူတွေကတော့လှည့်ကိုမကြည့်ချင်ရလောက်အောင်ကိုဖြစ်မဲ့ tablet မျိုးဒီ tablet ကအရှိတုန်းကပြောခဲ့သလိုရုပ်ရှင်ကြည့်လို့မရဘူး game ဆော့လို့မရဘူးဘာမှလုပ်လို့မရဘူးဒါပေမဲ့အဲ့ဒီဘာမှလုပ်လို့မရတာကဒီကောင်ရဲ့အသက်ပဲနည်းနည်းဆက်ရှင်းပြမယ် Okay TBH Labs ကနေကြိုဆိုပါတယ် ebook reader တွေကပေါ်လာတော့တော်တော်လေးကြာပြီဒီနိုင်ငံကလွဲပြီးတော့တခြားနိုင်ငံတွေတော်တော်များများမှလည်းလူသုံးတော့များနေပြီပေါ့နော် ebook reader တွေရဲ့အဓိကအားသာချက်က3ခုရှိတယ်ပထမဆုံးတစ်ခုက e-ink display တွေကဖုန်းတွေလိုမျိုးမဟုတ်ဘူးတကယ်စာအုပ်အစ်စ်တွေပေါ်မှာပုံနှိပ်ထားတဲ့ကောင်တွေတော်တော်လေးဆင်တယ်အလင်းရောင်အောက်မှာဒီ backlight မှာပါပဲနဲ့တကယ်စာအုပ်အတိုင်းဖတ်လို့ရတယ် LCD တွေ LED တွေလိုမျိုး backlight ပါတဲ့ device တွေလောက်တော့မျက်စိမညောင်းဒုတိယတစ်ချက်ကဘက်ထရီကကျွတ်စင်ခံတယ်အားတစ်ခါသွင်းထားပြီးရင်လားနေချီပြီးတော့ခံတယ်တတိယတစ်ခုကဖုန်းတွေကွန်ပျူတာတွေမှာလိုမျိုး notification တွေတင်နေတောင်းနေဖြစ်မနေဘူးဗျာဒီကောင်တီးသန့်စာဖတ်ဖို့အတွက်ပဲလုပ်ထားတာဖြစ်တဲ့အတွက်တကယ်ပို့ပြီးတော့စာဖတ်ဖြစ်တယ်ဖုန်းတွေ tablet တွေမှာလည်းစာဖတ်မယ်ဆိုပြီးတော့ notification တွေတစ်ခုလာလိုက်အဲ့ဒါလေးဝင်ကြည့်လိုက် game တွေရောက်သွားလိုက်အဲ့ဒါတွေမဖြစ်တော့ဘူးပေါ့နော် ebook reader လောကမှာ pioneer လို့ပြောလို့ရမယ်နာမည်အကြီးဆုံး brand က Amazon ရဲ့ Kindle ပဲတခြားဘယ် ebook reader တွေပဲထွက်လာသူနဲ့နှိုင်းယှဉ်ပြီးတော့ပဲပြောကြရတယ်ပေါ့နော်ဟိုကောင်ဒီ Amazon Kindle က baseline ဖြစ်နေတာပေါ့ဒါပေမဲ့ကျွန်တော်ဒီနေ့ review လုပ်ပေးမယ့်အကောင်ကကျတော့ Onyx Book Note Air လို့ခေါ်တယ်အဲ့ကောင်က ebook reader သီးသန့်မဟုတ်တော့ဘူးသူကစာဖတ်တာသီးသန့်မဟုတ်ဘဲနဲ့သူ့မှာ pen နဲ့ပါစာရေးပြီးတော့နှုတ်ထုတ်လို့ရတဲ့ tablet မျိုးပြောရရင်ဗျာ Kindle Scribe နဲ့တူတာပေါ့နော်အဲ့ဒီကောင်ကဒီ Yo-Yo Kindle တွေလိုမျိုး dedicated ebook reader အနေနဲ့စာလဲဖတ်ချင်တယ် note taking လဲလုပ်ချင်တယ်ဆိုတဲ့သူတွေအတွက်ဂျားရတဲ့နေရာတစ်ခုကိုဖြည့်ပေးတဲ့ပုံစံပေါ့ OS ကလည်းဒီ Kindle တွေမှာလိုမျိုး custom OS မဟုတ်ဘူးYo-Yo Android ပဲသုံးနေတာဆိုတော့ Android tablet တွေလိုမျိုးကိုကြိုက်တဲ့ app တွေထည့်သုံးလို့ရတယ်အဲ့ဒါဒီကောင်ရဲ့အဓိကအားသာချက်ဖြစ်လိမ့်မယ် Kindle Scribe ထက်အဓိကတာတဲ့ဟာဖြစ်လိမ့်မယ်စာအုပ်တွေကလည်းဒီ Kindle အပါအဝင်ကိုဘိုဝန်စင်းရွှေနှုတ်ကြိုက်တဲ့ app တွေကနေပြီးတော့ဝယ်ဖက်လို့ရတယ် Kindle လိုမျိုး Amazon Store တခုတွေမှာပိတ်မိနေတာမျိုးမဟုတ်တော့ဘူးပြီးတော့သူ့ရဲ့ built-in ebook reader app က Kindle မှာလိုမျိုး format အကန့်အသတ်မရှိဘူးအခုပြထားသလိုမျိုးပဲ ebook format တော်တော်များများကို support လုပ်တယ်အဲ့ဒီချက်က Kindle တွေနဲ့ရှင်လိုက်လို့ရှိရင်အဓိကအားသာချက်လို့ပြောလို့ရတယ်တခုရှိတာသူ့ရဲ့ book store မှာစာအုပ်အဟောင်းတွေကိုအလကားပေးထားတာပဲရှိတယ်ဟိုအသစ်တွေဝမ်းညာဝယ်ဖက်ချင်ဖက်လို့မရဘူးapp တွေအတွက်ကို तू ကငကိုပေးထားတဲ့ app store မှာဘာမှမသိမရှိဘူးဆိုတော့ Chrome ကနေပြီးတော့ လိုက်ရှာ download ဆွဲပြီးတော့မှပြန်ဖတ်ပေါ့နော် Play Store စမ်းထည့်ကြည့်ကြတော့ထည့်လို့ရပြီမဲ့ဒီကောင်ကအကောင့်ဝင်လို့မရဘူးဒါအခုပြထားသလိုပေါ်နေတယ်ဆိုတော့ဒီ tablet ကြီးကိုသုံးရတဲ့ experience ကဘယ်လိုနေလဲ तू က 10.3 inch e-ink panel စာဖတ်ရတာမိုက်တယ် 226 ppi ရှိတဲ့အတွက်စလုံးတွေက sharp ဖြစ်တယ်anti glare coating ကလည်းနေအောင်အောက်မှာအလင်းမပြောင်လုပ်ပေးထားနိုင်တယ်။ညဘက်စာဖတ်ဖို့အတွက်ကိုလည်းသူက front lighting မှာမျက်စိအညောင်းတက်တာအောင်နဲ့ညဘက်ကောင်းကောင်းအိပ်ပျော်အောင်လို့အဝါရောင်ပေါ့နော် warm light အိတ်ကောင်လည်းပါတယ်။ auto brightness မပါဘူးအဲ့ဒါတော့အားနည်းချက်ပေါ့။10 လက်မရှိတဲ့သူ့ရဲ့ screen size က PDF တွေဖတ်တာရော manga တွေဖတ်တာရောမှာအဆင်ပြေတယ်။တကယ်လို့တချို့ PDF file တွေကအရန်ကြီးနေတာမျိုးပဲဖြစ်ဖြစ်စာမျက်နှာနှစ်ခုခွဲထားတာမျိုးပဲဖြစ်ဖြစ်လေးယောက်ကိုစိတ်ကြိုက်ပြောင်းထားလို့ရတယ်။ဆိုတော့ကျွန်တော်အခုဖတ်နေတဲ့မျောတလင်းလင်းလိုမျိုးဒီလေးအောက်အဟောင်းနဲ့မြန်မာ PDF အဟောင်းတွေကိုရောဒီ scan ဖတ်ထားတဲ့စာအုပ်တွေရောပါကောင်းကောင်းဖတ်လို့ရတယ်။ဒါလို့ဆိုရင်မြန်မာ ebook community မှာ KFX ဆို Mobi တို့ EPUB တို့နဲ့ထွက်ထားတဲ့ ebook တွေကတော်တော်နည်းသေးတယ်။ဟိုးရင်တော့ငါထွက်ခဲ့ဘူးသမျှ ebook တော်တော်များများ PDF နဲ့လာတာ။ဆိုတော့ခင်ဗျားကအဲ့လိုမျိုးစာအုပ်တွေဖတ်ချင်တာဆိုလို့ရှိရင်ဒီ Onyx Book Note Air ကကွက်တီပဲလို့တော့ပြောလို့ရတယ်။ကျွန်တော်ပြောတာဒီစာအုပ်ပြန်မထုတ်တော့တဲ့ ebook ပဲရနိုင်တော့မဲ့စာအုပ်တွေကိုပြောတာเนาะဖြစ်နိုင်ရင်တော့မူရင်းစာအုပ်ကိုဝယ်ဖတ်တာအကောင်းဆုံးပဲ author ကိုလည်းဒါ support လုပ်ရကြတယ်ပေါ့နော်နောက်တစ်ခုကနည်းပညာနဲ့ပတ်သက်တဲ့ PDF စာအုပ်တွေတို့ဒီဆေးပညာနဲ့ပတ်သက်တဲ့စာအုပ်တွေတို့မှာဖတ်နေရင်လည်းတခါတည်းဒီမှတ်ချက်ရေးမြင်းတာတာမျိုးအဲ့လိုတခါတည်းလုပ်လို့ရတာအလုပ်ဖြစ်တယ်တကယ်လို့ကိုကဖတ်စာအုပ်ပေါ်မှာဓာတ်ရိုက်မမှတ်ချင်မဲနဲ့ split screen နဲ့စာအုပ်ကတစ်ဖက်နှုတ်ကတစ်ဖက်မှာထားပြီးမှတ်လို့လည်းရတယ်ဆိုတော့ခင်ဗျားအကြောင်းသားဖြစ်မယ်notes မှတ်ရတာဘာညာရှိတယ်အဲ့လိုဆိုလို့ရှိရင်ဖတ်စာအုပ်ကို PDF file နဲ့ထည့်တခါတည်းအဲ့ဒီပုံမှာ note တန်းထုတ်သွားရုံပဲပေါ့နော်တနေရာတိုင်းမှာအကုန်စုပြထားတဲ့ပုံစံမျိုးလေးဖြစ်သွားတာပေါ့ color display မဟုတ်တာကတော့ net စားတယ်ဒီကောင်အဖြူအမဲပဲရအဲ့ဒါလေးတစ်ခုရှိတယ်ဂျပန်ကာတွန်းနေဖတ်ချင်တယ်ဆိုလို့ရှိရင်လည်း manga fan တွေဆိုလို့ရှိရင်လည်းဒီ display ကြီးနဲ့ကကောင်းကောင်းတက်တက်ဖတ်လို့ရတယ်စလုံးတွေကြီးတဲ့လောက်ကြီးတဲ့အတွက်မျက်စိလည်းမညောင်းတော့ဘူးပြီးတော့ Android ဖြစ်တဲ့အတွက် Kindle မှာလိုမျိုး home format ပြောင်းဒီ format ပြောင်းလုပ်စရာမလိုဘူးဒီ manga reader app ကောင်းကောင်းတစ်ခုထည့်ထားလိုက်ရုံနဲ့ ACC တတရဖတ်လို့ရတယ်
ဒါမဲ့တစ်ခုရှိတာကသူက in display ဖြစ်တဲ့အတွက်သူ reader မဟုတ်တဲ့ third party app တွေမှာ auto refresh မဖြစ်ဘူးဆိုတော့ဖတ်ရတာနည်းနည်းကြာလာလို့ရှိရင်အခုဒီမှာမြင်ရတဲ့အတိုင်းပဲသူက ghosting လေးတွေထင်တယ်တော်သေးတာက Onyx ရဲ့ software မှာ third party software တွေရဲ့ display setting ကိုချိန်လို့ရတဲ့ app optimization setting ပါတယ်ဆိုတော့အခုပြထားတဲ့အတိုင်းပဲသူက full refresh one page switch ဆိုတာကိုဖွင့်ထားလိုက်လို့ရှိရင် page ပြောင်းတိုင်းမှာ auto refresh ဖြစ်တယ် refresh ဖြစ်သွားလို့ရှိရင် ghosting တွေမထင်တော့ဘူးအဲ့ဒါကိုကြည့်လိုက်လို့ရှိရင် Onyx ရဲ့ဒီ software ဘိုင်းမှာအားစိုက်ထားတာလေးကပြီးသားသေးတယ်ပေါ့နော် Onion e-ink ရဲ့အဓိကအားနည်းချက်ကိုပြောအောင်မယ်အဲ့ဒါ refresh rate အရင်ကြာတာဒီ display ရဲ့ normal mode မှာ refresh time က450 millisecond ရှိတယ်ဆိုတော့ second ဝက်လောက်ကြာတာပေါ့နော်အဲ့ဒါကြောင့်မလို့ခုနကငါပြထားသလိုမျိုးပဲဘာလို့နှီးနေလို့ခံစားရတာပေါ့တခုခုလုပ်ပြီးတိုင်းမှာ second ဝက်စောင့်ရတဲ့သဘောမျိုးပေါ့အဲ့ဒါကို Onyx က software နဲ့ဖြည့်ရှင်းပေးထားတယ်သူက action တစ်ခုလုပ်ပြီးတိုင်းတစ်ခါ refresh လုပ်နေတာမဟုတ်ဘဲနဲ့နည်းနည်းကြာတော့မှတစ်ခါ batch like refresh လုပ်လိုက်တာမျိုးနဲ့နည်းနည်းဆင်နေပေါ့နော်သူက speed mode A2 mode X mode ဆိုပြီးတော့ mode 3ခုရှိတယ်ကျွန်တော်တို့စမ်းကြည့်တာမှာကတော့သူက speed mode ကအရေးတွေထင်တဲ့ ghosting ကအရင်မသိတာသေးဘူး A2 နဲ့ X mode မှာတော့ ghosting effect ကတော်တော်သိတာတယ်ဒါကသုံးတာကြာလာလို့ရှိရင်ဘာအတွက်ဘယ် mode သုံးရမယ်ဆိုတာကိုအလိုလိုခံမှန်းတတ်လာလိမ့်မယ်ဗျာကျွန်တော်တို့အများသောအားဖြင့် speed mode မှာပဲထားသုံးပြတယ် X mode မှာသုံးပြီးတော့ဗီဒီယိုကြည့်တာကိုကျွန်တော်တို့အခုဒီမှာစမ်းပြထားတယ်ဆိုတော့စာဖတ်တာလွယ်လို့ရှိရင်ဘာမှမလုပ်လို့မရဘူးဆိုတော့သဘောပေါက်လိမ့်မယ်ဒီလောက်ဆိုလို့ရှိရင်ခုနကပြောသလိုမျိုးပဲဒီ display refresh time ကကြာနေတာဆိုတော့ e-reader တော်တော်များများမှာ performance အရင်အများကြီးမလို့ဒါပေမဲ့ဒီ Onyx Book Note Air မှာက high-end Android reader ဖြစ်တဲ့အတွက်ပုံမှန် e-book reader တွေတဲ့ performance ပိုကောင်းတဲ့ Snapdragon 636ကိုသုံးထားတယ်ဆိုတော့ကိုယ့်ဘာသာကို app တွေထည့်သုံးတာတို့စာမျက်နှာများတဲ့ PDF file တွေကို loading လုပ်တာမှာကြာနေတာမျိုးတို့အဲ့ဒါမျိုးမရှိတော့ဘူးအများကြီးဆင်ပြေသွားတယ်storage ကလည်း 32GB ဆိုတော့စာအုပ်တွေထည့်ဖို့အတွက်ကတော့လုံလုံလောက်ရှိတယ်ပေါ့နော် audio book ဘာညာနားထောင်နေတယ်ဆိုလို့ရှိရင်လည်းသူက speaker လေးထည့်ထားတယ် form factor ကတာမန်ចောင်းသုံးစာအုပ်တအုပ်စာလောက်ပဲရှိတဲ့အတွက်လက်ထပ်ဖက်ထင်းထင်းကန်လို့ရတယ်ဒါပေမဲ့အချိန်ကြာရတော့မကန်နိုင်တော့ဘူးအလေးချိန်ကသူက 420g ဆိုတော့ဖုန်းနှလုံးစာလောက်ရှိတယ်ပေါ့နော်ဒီနေရာမှာပြောချင်တာကကိုကတာမန် EPUB တို့ Mobi တို့ KFX တို့လိုမျိုး text file တွေကိုဖိုက်ချင်ရုံမဲ့ဆိုလို့ရှိရင် Kindle Oasis တို့paper white တို့အဲ့ဒီကောင်တွေကအများကြီးပို့ပြီးတော့ပေါ့ပါပြီးတော့တက်တောင့်တက်တာပို့ဖြစ်စေတယ်။ဒါကြီးနဲ့က website reading လိုမျိုးအဲ့ရတဲ့မှာဖတ်ဖို့အတွက်ကိုတော်တော်စဉ်းစားရတယ်။အိမ်ငိုက်လာလို့တစ်ခွက်ပေါ် tablet ကြီးပြုတ်ကြလို့ရှိရင်လည်းတက်အာလူကထအောင်မယ်ဗျာသိလား။ဆိုတော့PDF annotation တို့ note taking တို့ Android based app တွေသုံးနေတာမျိုးတို့ဆိုလို့ရှိရင်အတွက်ကြတော့ဒီကောင်နဲ့ကြိုက်တယ်။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကြတော့ဈေးသက်သာပြီးတော့ပိုပေါ့ပါတဲ့e-reader တွေကိုပဲရွေးတာပိုကောင်းတယ်အဲ့ဒါပို့ပြီးတော့စာဖတ်ချင်စိတ်ကိုပိုဖြစ်စေလိမ့်မယ်တက်တော့တက်တာဖြစ်ရင်စာပို့ဖတ်ဖြစ်တယ်ရှင်းရှင်းလေးပဲDell quality ကတော့အများကြီးတကောင်ပြောစရာမရှိဘူးသူက metal housing တစ်ခုလုံးကကြီးကြီးလေးလေးရှိတယ်အထူးကလည်း 5.8mm ပဲဆိုကန်ရတာမိုက်တယ် type C port နဲ့ပဲအသွင်းလို့ရမယ်ဘက်တန်ကတော့ power button တစ်ခုပဲပါမယ်ကျန်တာကပြထားသလိုမျိုးသူက gesture နဲ့သွားတာ brightness နဲ့ volume နဲ့ကို gesture သုံးရမယ်နောက်ထပ်မကြိုက်တဲ့တစ်ချက်ကဒီဈေးမှာ waterproof မဖြစ်ဘူး Kindle paper white တောင် waterproof ဖြစ်တယ်ဗျာတကယ်ဆိုစာအုပ်ဖတ်တာမျိုးက bathtub ထဲမှာပဲဖတ် beach မှာပဲဖတ်ချင်တဲ့အချိန်ဖတ်မယ်ဗျာဟုတ်တယ်မလားဆိုတော့ရေဆိုမခံတာကဒီလိုနေရာမျိုးတွေမှာစာဖတ်ဖို့ကိုကြောက်နေရတယ်ဆိုတဲ့ခံစားချက်မျိုးကြီးဖြစ်စေတယ်တိတ်ပြီးတော့ free မဖြစ်ဘူးပေါ့နော်အဲ့ချက်မှာမိုက် okay ဆိုတော့ note taking ဘက်ကိုဆက်မယ်သူ့မှာပါတဲ့ pen ကအလုံးခတ်တုံတုံနဲ့ကန်ရတာ grip တော်တော်ကောင်းတယ် pressure sensitive လည်းဖြစ်တယ်အောက်သွင်းစရာလည်းမလို pen ကိုထည့်စရာနေရာမပါတာကတော့နည်းနည်းစားတယ်ပြောင်းနိုင်ခြေများတယ်ပေါ့စာရေးရတာမှာရေးလို့အဆင်ပြေတယ်ဆိုတဲ့ခံစားချက်ကလုံးဝအပြည့်ရတယ်ပေါ့နော်တချို့ပြောသလိုမျိုးစာရဲပုံမှာဘောပန်နဲ့ရေးရတယ်လို့မျိုးကြီးလောက်တော့လည်းမကောင်းနေဘူးဒါပေမဲ့လည်းပုံမှန် tablet တွေထက်တော့ပိုကောင်းတယ်လို့ခံစားရတယ်ဒီ display က normal mode speed mode မှာထားလို့ရှိရင် delay ပိုရှိတယ်ကိုကစာရေးပြီးမှစလုံးတွေကနောက်ကနေလိုက်ပေါ်လာသလိုမျိုးအဲ့လိုခံစားရတယ်ပေါ့နော် X mode ကကြတော့အများကြီးပိုမြန်တယ်ဒါပေမဲ့ delay ကိုတော့ခံစားရတုံးပဲစာအုပ်ပေါ်မှာရေးသလိုမျိုးနစ်ဝင်သွားတဲ့ခံစားချက်မရတဲ့အတွက် delay PC လေးပဲရှိနေရင်တော့မှတိတာနေသေးတယ်ပြီးတော့ခမားကစာတွေကိုတစ်ဆက်ထဲမရေးဘူးဆိုလို့ရှိရင်လည်းနေရာအတိအကျမှာပြန်ထောက်ဖို့ကမလွယ်ဘူးအခုပြထားသလိုမျိုးပဲကောင်းဆိုတာကိုတစ်ဆက်ထဲမရေးလို့ရှိရင်ဒီအသက်ဘာညာကိုနောက်မှပြန်ထည့်ဖို့မလွယ်ဘူးသူရဲ့ note taking software ကတော့မဆိုးဘူးလို့ပြောရမှာပေါ့နော် online နဲ့ချိန်ပြီးတော့ synchronize လုပ်လို့ရတာတို့ voice recognition ပါတာတို့အသုံးဝင်တဲ့ template လေးတွေပါတာမျိုးတို့အဲ့ဒါလေးတွေကတော့ကောင်းပါတယ်မကောင်းတာက third party app တွေမှာပန်သုံးရတာငကိုပါတဲ့ note taking app တွေလောက်တော့အဆင်ပြေမနေဘူး။တေချာပေါပြောရတာက 120Hz refresh rate နဲ့ iPad Pro တွေလောက်ကတော့ဘယ် e-ink tablet ကိုမှ note taking အတွက်မကောင်းဘူး။ဆိုတော့ခင်ဗျားကျောင်းသားဟိုမှာအဓိက note taking လုပ်ချင်တာဆိုလို့ရှိရင် iPad ကပိုကောင်းတဲ့ယူချင်မှုဖြစ်ကောင်းဖြစ်နိုင်လိမ့်မယ်။
ဒီ tablet မှာလုံးလို့မရတဲ့တခြားဟာတွေလည်းအများကြီးလုံးလို့ရတယ် battery life ကကျတော့ဒီကောင် 3000 mAh battery ပါတယ် e-ink display ဖြစ်တဲ့အတွက်အားကမကုန်တော့ပဲတနားရီလောက် PDF စာအုပ်တွေဖတ်လို့ရှိရင် 1% လောက်ကုန်တယ်ဒါပေမဲ့ brightness တင်ထားတာတော့တခြားစာအုပ်ဖတ်တာမဟုတ်ဘဲနဲ့တခြား short click နေတာမျိုးတို့မှာတော့ကျွန်တော်ထင်နေတာထက်အားပိုကုန်တယ်ဒီ review ကိုလုပ်ဖို့အတွက်ဟိုရှာတောင်းဒီရှာတောင်းလုပ်တဲ့9နာရီလောက်အတွင်းမှာတော့ 20% လောက်အားကုန်သွားတယ်ဆိုတော့ဘာသုံးတာလဲပုံမှာမူတည်ပြီးတော့အားဘယ်လောက်ခံမလဲဆိုတာကွာလိမ့်မယ်စာပဲဖတ်မယ်ဆိုလို့ရှိရင်ကတော့အေးစစ်ခံပါတယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ကျွန်တော်ကဒီ Onyx Book Note Air ကိုစမ်းသုံးရတာမှာတော့အရသာတော့ရှိပါတယ်သုံးရတာတော့ကြိုက်ပါတယ်ဒါပေမဲ့လူတော်များများတော့ကတော့ဝယ်သင့်တယ်လို့မထင်ဘူးတချို့သော artist တွေကျောင်းသားတွေ manga ဖတ်ရတာကြိုက်တယ်ဆိုတဲ့သူတွေကလွဲလို့ရှိရင်ဒီ device က10သိန်းကျော်ကြီးမှာအသုံးဝင်နေတာမရှိသလိုပဲစာဖတ်ရတာကိုကြိုက်လို့ရှိရင်ဒီတက်ပို့ပြီးတော့ဈေးသက်သာတဲ့ ebook reader only တွေရှိတယ်အဲ့ဒါတွေကပိုတန်တယ်ပို့ပြီးတော့စာဖတ်ဖြစ်လိမ့်မယ် PDF တွေဖတ်ဖို့နဲ့ note ဖတ်ဖို့ဆိုလို့ရှိရင် Android tablet တစ်ခုကောင်းကောင်းပေါ့နော်ဒါမှမဟုတ် iPad တစ်ခုဝယ်လိုက်တာပိုတန်တယ်အဲ့လိုမျိုးနှစ်ခုလုံးကိုသုံးလို့ရပြီမဲ့ဒီနိုင်ငံကငွေဈေးရယ်သုံးတဲ့ပုံစံနေနဲ့ကတော့ guide တယ်လို့မထင်ဘူးကျွန်တော်ကတော့စာဖတ်ပဲများတယ်ဆိုလို့ရှိရင်တော့လောလောဆယ်မှာ Kindle Paperwhite နောက်ဆုံးထွက်ထားတာကိုမျက်စိပိုကျတယ်ဝယ်ပြမယ်ဆိုလို့ရှိရင်လည်းအဲ့ဒါပဲဝယ်ပြလိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဒီ ebook reader တွေကိုသုံးရတာဘယ်လိုနေလဲသဘောကျလားလက်ရှိသုံးဖြစ်နေတာရောရှိလားဘာလေးကြိုက်လဲဘာလေးမကြိုက်ဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့